မဲဆီရိုမင်္ဂလာပါခင်ဗျာဒီအချိန်ခင်ဗျာနေကြွတူလိုက်ပါတယ်ဒီနေ့ကတော့အရန်လန်တဲ့အနေနဲ့အစ်အပန်းရှိပေါ့ဗီဒီယိုလေးကိုကြိုက်နေတဲ့လက်ရှယ်လေးနဲ့ကူညီပေးကြပါဦးเนาะဒါဆိုလို့ရှိရင်ကျွန်တော်ဗီဒီယိုစလိုက်ရအောင်ပထမတစ်ခုကအခုကျွန်တော်ဒီအရှိရဲ့အိမ်ပေါ်ထဲမှာအနီမီယာရှိမယ်အဲ့ခါမှာဒီအနီမီကိုအလွယ်ကူဆုံးကုဘလို့တတ်မလဲကိုမဲဆီနဲ့ကိုကစားတာတူတူပဲဆ
ော်အိမ်မော်ရဲရောက်ပြီဆိုရင်တော့ကျွန်တော်တို့ဒီအမိုးပေါ်တာမယ်ဒီတကားနေတာမှာပါဒါကတော့လူတော်များလဲတက်တက်တယ်ဗျာမဟုတ်ဘူးလားဒီတကားရဲ့အရှိရဲ့ဒီကနေတာမှာပါအခုကျွန်တော်တက်တာတိုင်းလေးပေါ့ဒီပေါ်ရောက်ပြီဆိုရင်တော့ကိုဒီကနေပြီးတော့အန်နမျိုးလဲကိုရှင်းရှင်းလေးလေးကိုတွေ့ရတယ်တကယ်လို့ကိုပြစ်ချင်ပြစ်ပေါ့ဗျာမပြစ်ချင်ဘူးတကယ်လို့ကိုအန်နမျိုးကိုတိတ်မတွေ့ရဘူးဆိုလို့ရှိရင်ကိုမစ်ဆွေတယောက်ကိုအောင်းအောင်းနေတက်ခိုင်းကိုကတော့ဒီကနေပြီးတော့ခုံပြီးတော့ဟိုဘက်ကောင်းအောင်ကဗျာဟိုဘက်အိမ်ကိုတခါကူပြောင်းလို့ရတယ်ဗျအဲ့ခါမှာအန်နမီကလည်းကိုရဲ့မိတ်ဆွေကိုပြစ်နေတဲ့အချိန်ကိုကအနောက်ကနေပြီးတော့အန်နမျိုးဖိနှိပ်လို့ရပါတယ်ဗျာနီလန်ကတော့အယောင်အတုံးဝင်တဲ့နီလန်လေးပါโอเคဒုတိယနီလန်ကိုသွားလိုက်ရအောင်ဒုတိယတစ်ခုကတော့အခုကျွန်တော်ဒီအရှိမရှိတဲ့ဒီအပေါ်တက်တဲ့နီပေါ့မြေပုံကနေပြမယ်ဆိုရင်အခုဒီနားလေးမှာရှိပါတယ်မြေပုံရဲ့ဒီအောက်ဆုံးဒီနေရာလေးပေါ့ဘာမှခက်ပါဘူးဗျာအယောင်လွယ်ကူပါလေဗျာဘယ်လိုမျိုးလဲဆိုတော့လေရင်ဘွားစစ်စင်ချင်းခေါင်းပေါ့တခါလဲတန်းဆင်းလိုက်ပေါ့မဟုတ်ဘူးလားဆက်လာနော်โอเคไอ้ขอมบ่อตะพูอตัวเราอิงซ้องดีพออิงตะอ่ะมั้ยดีพอได้หยอกไปส่วนเนาะตะกาเยดีนาเนี่ยตะอ่ะมั้ยบะโลမျိုးแล้วสรอกเปียดาก็တော့หลุดได้ตะเนญาเนี่ยလေးပေါ့မဟုတ်ဘူးလားตะกาเยดีထိတ်လေးมากูခေါင်းแตထားပြီးတော့กูခုံตัดไล่ပေါ့ဗျာခုံလို့ရပြီဆိုလို့ရှင်กูဒီအပေါ်ခုံตัดဖို့กูဒီต้นะခလုတ်ဖိထားပြီးတော့ဗျာခုံละခလုတ်ဇက်နေထားအဲ့ဒါဆိုရင်ตั้วသူออกตัวအပေါ်ရောက်တော့มั้ยเนาะအရန်လဲလွယ်ပါတယ်ဒီတိုင်းရိုးရိုးခုံတက်လို့ရှိရင်တော့မရဘူးလေအဲ့ဒါကြောင့်ဒီသွန်းနဲ့ခလုတ်ဖိထားပြီးတော့ခုံတက်ပေါ့ဗျာဒီပေါ်ထဲရောက်ပြီဆိုရင်တော့ဒီအပေါ်ကနေပြီးတော့ကိုအေးစေးလေးကိုပြစ်လို့ရတယ်နောက်ပြီးတော့ဇုံတွေပါလေးကျင်းပြီဆိုရင်လည်းအရန်မိုက်တဲ့နီလန်လေးပါကိုတက်စနိုက်ပါရှိရင်လည်းပုံမိုက်တယ်ဗျာနောက်တစ်ခုရှိတယ်ဗျနောက်တစ်ခုကအခုဒီအောက်ရဲ့ဒီတန်းလေးတွေ့လားအဲ့တန်းပေါ်ကျွန်တော်နေလို့ရတယ်နော်အခုကျွန်တော်ပြရမယ်ဗျာဒီတန်းလေးသူကခုံစရာတော့မလိုဘူးနော်ဒီတန်းလေးဒီနားရောက်ပြီဆိုရင်တော့ကိုတစ်ချက်လေးကိုသွန်းပြလိုက်ပေါ့ဗျာဒီစားလေးချင်ကြည့်ပါ။ तू အောက်ကျသွားတယ်လေ။အဲ့ဒါကြောက်ပါ။တန်းပေါ်ရောက်ပြီဆိုရင်တော့ဝင်လာမစဲတဲတဲတဲလို့လာတမြအန်နမီတွေအကုန်လုံးတနက်မိုးတွေရွာချလာတော့ဗျာ။ Okay တက်တက်နီလောင်သွားလိုက်ရအောင်။တတိယတစ်ခုကတော့အခုကျွန်တော်ဒီအရှိရဲ့ဒီအိမ်ပေါ့ဗျာ။မြေပုံကနေအရင်ပြလိုက်မယ်နော်။မြေပုံရဲ့အခုဒီနားလေးမှာရှိပါတယ်။ဒီနေရာလေးပေါ့။ Okay နော်။ तू ကတော့အိမ်ကတလုံးအိမ်ပူပူလေးပေါ့ဗျာ။အဲ့အိမ်ရဲ့ဒီလှေကားတဲ့ဝင်တဲ့နီးပေါ့။လှေကားတဲ့ဝင်မှုအတွက်ကကျွန်တော်တို့အခုဒီဘက်ကနေဝင်လို့မရအောင်နော်။ကျွန်တော်တို့ဟိုဘက်ချောင်းကိုကျွန်တော်တို့သွားရမယ်။သွားပြီးရင်ဒီအောက်ဒီနေရာလေးမှာကိုထိုင်နေရမယ်ပေါ့။ပြီးလို့ရှိရင်ဗျာကိုရဲ့မိတ်ဆွေတယောက်ကိုအနောက်ကနေတွန်းခိုင်းပေါ့။နီလန်ကဘာမှမခတ်ပါဘူးဗျာ။အရန်လဲလွယ်ကူပါတယ်နော်။တုံးလေးချက်ဆိုရင်သူ့အတူအော်တိုအထဲဝင်သွားမယ်ဗျာ။ကျွန်တော်ကအထဲလဲဝင်သွားတယ်ဗျာ။ဘောတကောင်လာတယ်နော်။ခဏလေးနောက်တစ်ခေါက်ပြန်လုံးပြရမယ်ကျွန်တော်။အခုကျွန်တော်ဒီနားကပြန်ထိုင်လိုက်ဗျာ။ Okay ဒီနားမှာထိုင်ပြီးဆိုရင်တော့ကိုရဲ့မိတ်ဆွေတယောက်ကိုအနောက်ကနေတွန်းခိုင်းကိုကတော့တနက်ကိုတင်းပြီးတော့ဗျာထိုင်ပြီးတော့ခေါင်းငုတ်ထားရမယ်နော်တနက်ကိုလည်းတင်းထားရမယ်ထိုင်လည်းထိုင်ရမယ်ခေါင်းကိုလည်းငုတ်ထားရမယ်ထိုင်တဲ့ပုံစံကသံဆောင်ဖြစ်မယ်ဆိုလို့ရှိရင်ဒီဘေးရနေရာတဲ့ဝင်မယ်အဲ့ဒါကြောင့်ထိုင်တဲ့ပုံစံကိုတက်တက်လေးထိုင်ဗျာတက်တက်လေးထိုင်ပြီးတော့ကိုမစစ်တော့အနောက်နေကိုပေါ်လေးအိတ်ချလိုက်ပြီဆိုရင်တော့တခါလေးသူ့ဝင်သွားမယ်အခုအထရောက်ပြီဆိုရင်တော့ဒီကနေကိုကြိုက်တယ်လို့ပေါ့ဗျာကိုအလုပ်ပေါ်လို့ကိုနားကျင်လည်းနားပေါ့မဟုတ်ဘူးလားအခုကျွန်တော်မိတ်ဆွေတယောက်ပေါ့ဗျာကျွန်တော်အခုဘုန်းနဲ့ပြပြမယ်နော်ဘုံနဲ့ပြစ်လို့အခု तू နှောက်သွားပြီဆိုလို့ရှိရင်လည်းဗျာ तू ကုလို့ရတယ်ပေါ့ပြောရမယ်ဆိုရင် enemy တစ်ယောက်ကပြစ်လို့ तू နှောက်သွားတယ်ဆိုလို့ရှိရင်ဒီကနေပြီးတော့ तू ကုပြီးလို့ရတယ်နော် Okay အခု तू နှောက်သွားပြီနှောက်သွားပြီဆိုရင်တော့ तू အနာလေးကိုနောက်တိုးခိုင်းဗျာပြီးလို့ရှိရင်ကိုက AC လေးထိုင်ကုလိုက်ပေါ့အဆင်ပြေပါတယ်နော်ကျွန်တော်ဗီဒီယိုကိုအဆုံးထိကြည့်ပြီးတဲ့ညီကိုမောင်မတွေအကောင်လုံးကျွန်တော်ဒီကနေပဲကျေးဇူးတင်ပါတယ်ဗျာဗီဒီယိုလေးကိုလည်းတက်နေတိုင်း like share နဲ့ကုညီပေးကြပါဦးနောက်ပြီးတော့ကျွန်တော်မေးကြတယ်ဗျာကျွန်တော်အခုကျွန်တော်လွယ်ထားတဲ့ကြော်ပေါ်အေးရတာအချိန်နဲ့ပါဗျာနော်မင်းစီတို့မင်္ဂလာပါခင်ဗျာ TH Gaming ညကျေးဇူးလိုက်ပါတယ်ဒီနေ့ကတော့ Anime ကိုအလွယ်ကူဆုံးတက်တဲ့နီလန်အပိုင်းကိုပေါ့ကျွန်တော်ဗီဒီယိုကိုကြိုက်နေတဲ့လိုက်အရှေ့နဲ့ကူညီပေးကြပါဦးနော်ပထမတစ်ခုကတော့အခုကျွန်တော်ရဲ့ဒီအရှိအိမ်ပေါ်ထဲမှာ Anime ရရှိမယ် Okay မြေပေါ်ကနေပြမယ်ဆိုရင်တော့ဒီထားလေးမှာပါ
တကယ်လို့အဲ့အိမ်ပေါ်ထဲမှာအန်မီယာရှိမယ်ဗျာအဲ့အန်မီကိုအလွယ်ကူဆုံးကိုပြလို့တတ်မလဲဒီမှာကားပြက်တွေ့လာဗျာအဲ့ကားပြက်ရဲ့ဒီအရှိရတက်လို့ရတယ်လို့အနောက်ကလည်းတက်လို့ရတယ်နော်ကိုအရှိကြီးပဲဦးစားမပေးနဲ့ဗျာအန်မီယာအရှိမှလို့သူစောက်တတ်တယ်လေမဟုတ်ဘူးလားအနောက်ဆိုလို့ရှိရင်တော့အန်မီယာတုံတုံသတိထားမိမှာမဟုတ်ဗျာအဲ့ခါကျလို့ရှိရင်ကိုဒီအနောက်နေကိုခုံတက်လိုက်ပြလို့ရှိရင်ကျွန်တော်တို့ဒီတန်းပေါ်လေးကိုခုံတက်လိုက်ဗျာဒါဆိုရင်အန်မီအခြေအနေကြည့်ပြီးတော့အန်ဘယ်နားမှာရှိတယ်ကိုတရားကြည့်ကိုပိုင်လို့ရှိရင်တော့ဝင်ပြတော့ဗောကိုကစကွက်နဲ့လာပြီဆိုလို့ရှိရင်ကိုကစကွက်ကိုဗျာအောက်ကနေပြီးတော့အန်မီကိုရေးမိအောင်ဗျာဟိုဘက်ဒီဘက်နည်းနည်းသွားခိုင်းဗျာကိုကဒီနီလောင်သုံးပြီးတော့အန်မီကိုအလွယ်ကူဆုံးကိုတက်လို့ရပါတယ်ဗျာโอเคဒုတိယနီလောင်သွားလိုက်ရအောင်ဒုတိယနီလောင်ကလူတော်များဆင်းတဲ့ပိုရှင်ကြီးပေါ့ဗျာဒီအရှိရဲ့အိမ်ပေါ်ထဲမှာအန်မီယာရှိမဲ့အဲ့အန်မီကိုအလွယ်ကူဆုံးကိုပြလို့တက်မလဲဒီအောက်မှာခုံလေးတွေ့လာဗျာအဲ့ခုံရဲ့အထဲတဲ့ဝင်လိုက်နော်ဝင်ပြီးလို့ရှိရင်ဒီဘေးနားဒီတန်းမခုံတက်လိုက်ဒါဆိုလို့ရှိရင်ပြီးလို့ရှိရင်ဒီဘောင်မခုံတက်လိုက်ဗျာအန်မီအခြေအနေကြည့်ပြီးတော့အန်မီကိုပိုင်ပြီဆိုရင်တော့ကိုအလွယ်တကူကိုပြလို့ရပါတယ်ဗျာကျွန်တော်ဝင်တယ်လို့ခုံအထဲကနေဝင်မဲနဲ့ဗျာဒီဘေးနားဒီဘောင်မခုံတက်မဲ့ဆိုရင်သူကကြားတယ်ဗျာအဲ့ဒါကြောင့်ခုံအထဲကနေဝင်မဲ့ဆိုလို့ရှိရင်အလွယ်ကူဆုံးကိုတက်လို့ရပါတယ်နော်အန်မီကိုမြန်လက်မြန်ပါတယ်နောက်တစ်ခုကကြတော့ဟိုဘက်အိမ်မှာအန်မီယာရှိမဲ့ဗျာကိုကလည်းရောက်လက်စားနဲ့ဒီအိမ်မှာကိုကရှိနေတယ်အဲ့ခါကျလို့ရှိရင်အောက်ကြီးခုံချရမလို့ဗျာဒီဘေးလိုက်လေးဒီခုံတက်လိုက်ပြီးလို့ရှိရင်ဒီတန်းမော်လေးခုံတက်လိုက်အန်မီအခြေအနေကြည့်ပြီးတော့အန်မီကိုအလွယ်ကူဆုံးကိုပြေးလို့ရတယ်နော်ဒါကတော့အခုမှစကစားတဲ့လူတွေအတော့ကိုကျွန်တော်ရှင်းပြတာပါဗျာโอเคနောက်တစ်နေ့ကိုသွားလဲရအောင်နောက်တနေ့ကတော့ပူချန်ကေရဲ့ဒီနားလေးမှာပါဒီတနေ့ကတော့မြေကြီးအောက်ထဲဝင်နေနေပေါ့ဗျာသူကတော့ဒီခုံရဲ့ဒီဓာတ်လေးကနေဝင်ရမှာပါဓာတ်ဆိုတာအခုကျွန်တော်ပြမယ်နော်ဒီခုံရဲ့ဒီဇောင်းလေးတို့လာဗျာအဲဇောင်းကနေဝင်ရမှာပါမြေဝင်ကနေပြမယ်ဆိုရင်မြေဝင်ရဲ့ဒီနားလေးမှာရှိပါတယ်သူကဒီခုံရဲ့ဒီဇောင်းလေးမှာခုံနဲ့ခလုံနဲ့ထိုးတဲ့ခလုံတပြန်နဲ့ရမယ်ဒီခုံရဲ့ဒီအလဲကနေလောက်လို့မရဘူးနော်ဒီခုံရဲ့ဒီဇောင်းလေးတို့လာဗျာအဲဇောင်းကနေပြီးတော့လောက်ပါခုံနဲ့ခလုံနဲ့ထိုးတဲ့ခလုံတပြန်နဲ့ကိုဒီတွန်းစရာလည်းမလိုဘူးเนาะကျွန်တော်ဗီဒီယိုကိုကြိုက်နေတဲ့ရင် like share နဲ့ကိုညီပေးကြပါဦးเนาะโอเคခုံနဲ့ခလုံနဲ့ထိုးတဲ့ခလုံတပြန်နဲ့ဒါဆိုရင်သူဒီတိုင်းဝင်ပါမယ်ဝင်ပြီဆိုရင်တော့ကိုထိုင်ချလိုက်ပေါ့ဒီကနေပြီးတော့ကိုအန်မျိုးလက်ကိုပြစ်လို့မရဘူးဗျာကိုစမိုးဒီပါလေအခုကျွန်တော်ပြစ်ဆန်းကြည့်တာသူပြစ်လို့မရဘူးဗျာသူကဒီအပေါ်လေးပဲသူရောက်သွားမယ်ဒါပေမဲ့ကိုပြစ်ရှင်တဲ့နေရာကိုမရောက်ဘူးဗျာစုံနေလဲကျင်းပြီဗျာအဲ့ခါမှာကိုဝင်နာကြည့်လို့ရှိရင်တော့ကိုဒီလိုနေရာမျိုးကကိုဝင်နေလို့ရပါတော့ဗျာကိုဝင်နေပြီးတော့ကိုအေးဆေးလေးကိုနေပေါ့ဗျာမဟုတ်ဘူးလားအန်မီအပေါ်မှာဒီလိုမျိုးစကော့တွေပါလေကိုအရှက်ဖြတ်သွားရင်တော့အန်မီကကိုကိုသိမှာမဟုတ်ဘူးလေကျွန်တော်လည်းမစ်ဆီတို့အားလုံးတိတိအောင်ဆိုပြီးတော့တင်ပြနေနေဖြစ်ပါတယ်ဗျာထွက်မယ်ဆိုရလွယ်လေးနော်ကျွန်တော်ဒီတိုင်းရေထဲကိုခုံချလိုက်တော့သူအပြင်းတော့မယ်โอเคဒါဆိုရင်နောက်တနေ့ကိုသွားလိုက်ရအောင်ဗျာနောက်တနေ့ကတော့အခုကျွန်တော်ရဲ့ဒီအရှိဒီနေရာလေးမှာပါမြေဝန်းလေးပြမယ်ဆိုရင်ဒီနားလေးမှာရှိပါတယ်သူကဒီအိမ်ရဲ့ဒီအိမ်အဝါတွေ့လာဗျာအဲ့အိမ်ဘောထဲမှာအန်မီယာရှိမဲ့ဆိုရင်အိမ်အောင်ကနေအလွယ်တကူတက်တဲ့နေပေါ့ဒီအိမ်ဝါနဲ့အိမ်အနီနှစ်ခုဆက်တဲ့နေရာလေးပါဒီကားပြက်ထားတာတောင်းတောင်းသူတို့ထားခြင်းလို့ထားတာမဟုတ်ဘူးเนาะအကြောင်းရှိလို့အန်မီကိုအလွယ်ကူဆုံးတက်ဖို့အတွက်လွယ်ကူအောင်အတွက်သူထားလာပေးခြင်းဖြစ်ပါတယ်ဗျာအခုကျွန်တော်ပြတဲ့နေလန်ကလူတိုင်းတိတဲ့နေလန်လည်းဖြစ်ပါတယ်ဗျာဒါပေမဲ့ကျွန်တော်ပြောချင်တဲ့အရာကကိုညံရှိရင်ညံရှိသူတို့ကိုတုံးလို့ရပါတယ်ဗျာโอเคနောက်ဆုံးနေလန်ကိုသွားလိုက်ရအောင်နောက်ဆုံးနေလန်ကတော့အခုကျွန်တော်အရှိရဲ့ဒီခုံလေးတွေ့လာဗျာမြေပေါ်ကနေပြမယ်ဆိုရင်မြေပေါ်ရဲ့ဒီနားလေးမှာရှိပါတယ်။အဲ့ခုံရဲ့ဒီဓာတ်ကိုကျွန်တော်ဆန်းလို့ရပါတယ်ဗျ။အခုကျွန်တော်ပြတဲ့ဒီနေရာလေးတွေ့လား။အဲ့နေရာနေပြီးတော့ခုံနဲ့ခလုံနဲ့ထိုးတဲ့ခလုံကိုတပြိုင်နှိမ့်လို့မရဘူးဗျ။တပြိုင်နှိမ့်လို့နှိမ့်လို့ရမယ်ဗျ။ကျွန်တော်ပြောချင်တဲ့အရာကတောင်းတောင်းသူအောက်ကြတာမလွယ်ဘူးဗျ။အဲ့ဒါကြောင့်ကျွန်တော်ခုံရဲ့ဒီဘက်ခြမ်းကနေပြီးတော့ဒီဇောင်းကနေလောက်ပါနော်။ဘယ်လိုနေရာဖြစ်ဖြစ်အခုကျွန်တော်ပြတဲ့ဒီခုံနေရာဖြစ်ဖြစ်ဒါမှမဟုတ်ဘူးဆိုရင်လည်းအိမ်ထဲမှာရှိတဲ့ဒီထိုင်ကုန်လေးတွေတွေ့လား။အဲ့ခုံနေရာမှာကိုစမ်းကြည့်ပါနော်ကိုတို့အချိန်ကြာရင်တော့ကြာသွားလိမ့်မယ်ဒါပေမဲ့ကိုတို့ကဒီလိုမျိုးလှုပ်တော့ပါပြီဆိုရင်တော့အရန်လွယ်ကူသွားမှာဗျာနေရာအစ်စ်လေးတွေမှာစမ်းလို့ရှိရင်နီလန်းအစ်စ်လေးတွေပို့ရတာပေါ့ဗျာမဟုတ်ဘူးလားကျွန်တော်လည်းအားလုံးကိုသိစေချင်လို့တင်ပြနေချင်ဖြစ်ပါတယ်ဗျာကျွန်တော်ဗီဒီယိုကိုအဆုံးနဲ့ကြည့်ပေးတဲ့ညကမောင်မောင်တွေအကောင်လုံးကျွန်တော်ဒီကနေပဲကျေးဇူးတင်ပါတယ်ဗျာဗီဒီယိုလေးကိုလက်ချနဲ့တိုင်းလိုက်ရှယ်လေးနဲ့ကိုညီပေးကြပါဦးနော်โอเคဒါဆိုလို့ရှိရင်နောက်ဗီဒီယိုမှာပြန်လည်တွေ့ကြတာပေါ့